ဒုတိယမိဂုံးကမင်္ဂလာပါဒေါက်တာလေလင်းစည်းနဲ့ပိုလန်စားပြီးသားသမီးယူတာရသွားပါပြီတဲ့လင်းစည်း15လုံးပိုလန်15လုံးစားနေတာပါလက်ဖက်ချောက်အဝါတောက်လို့ရပါသလားတဲ့ကိုဝင်ဆောင်က green tea မတောက်ရဘူးလို့ပြောလို့ပါ green tea နဲ့လက်ဖက်ချောက်အဝါတူပါသလားဖြေချပေးပါရှင့်တောက်နေတဲ့လင်းစည်းနှုံးကရောလုံလောက်ပါသလားရှင့်ကျေးဇူးတင်ပါတယ်တဲ့ကျမလေးဒီမိဂုံးကိုမေးတာနော်လင်းစည်းပိုလန်စားစာပြီးသားသမီးယူတာရသွားပါပြီဆိုတော့ကျမဝမ်းသာပါတယ်เนาะသားသမီးရသွားပြီသူတို့ကျမတို့ပြောသလိုပဲเนาะ5လုံး10လုံး3ချိန်ပေါ့เนาะသူက5လုံး5လုံး3ချိန်ဆို15လုံးလင်းစည်း15လုံးပို့လဲ15လုံးစားနေတာလေเนาะအဲ့တော့ဆေးလက်ဖက်ချောက်အဝါတောက်လို့ရတာဆိုရပါလေလို့ပဲကျမဖြေရမှာပါเนาะဆေးလက်ဖက်ချောက်အဝါကိုဝင်ဆောင်နဲ့အဲထိခိုက်မှုပတ်သက်မှုမရှိပါဘူးเนาะဆေးလက်ဖက်ချောက်နဲ့ green tea နဲ့အတူတူလားလို့သူကမေးတယ်အတူတူပါပဲเนาะကျမတို့ကဗမာလူဆေးလက်ဖက်ချောက်အဝါလို့ကျမတို့ခေါ်တာပါအဓိကတော့ကျမတို့ပစ္စည်းက green tea ပါပဲเนาะအတူတူပါပဲအဲ့တော့တောက်နေတဲ့လင်းစည်းနှုံးကလုံလောက်ပါသလားဆိုတော့လုံလောက်ပါတယ်เนาะအနည်းဆုံးတော့ကျမတို့ကလေးမမွေးခင်အထိပေါ့เนาะဒီနှုံးလေးပဲအဲမိခင်လောက်အနေနဲ့အဲဆက်တောက်သွားပါလို့ပဲကျမအကြံဉာဏ်ပေးချင်ပါတယ်เนาะ green tea ကကိုဝင်ဆောင်လေးအတွက်အစိတ်တော့ဘာမှမရှိပါဘူးเนาะယုံကြည်ကြည်နဲ့ပဲစိတ်ချတတ်ချတောက်တုံးပါလို့ကျွန်မဖြည့်ချင်ပါတယ်เนาะ